ဒီနေရာမှာထိုင်နေတဲ့အလုပ်သမားတွေဟာပြင်းရည်နေကြတာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ဒီထုတ်လုပ်မှုလိုင်းပေါ်မှာဖြတ်တန်းနေတာတွေဟာကျွန်တော်တို့နေ့စဉ်မြင်တွေ့နေကြပစ္စည်းတွေမဟုတ်ပဲမြစ်ကြမ်းပင်ကနေအခုလေးတွေတူးဖော်ရရှိထားတဲ့ကြောက်တုံးတွေထည့်နေလို့ပါပဲ။ဒါကတော့ရှင်ကျန်းပြည်နယ်ဟဲထန်းကြောက်စိမ့်တူးဖော်တဲ့နေမြေမှာရှိတဲ့ကြောက်စိမ့်ရွေးချယ်ရေးစခန်းတစ်ခုဖြစ်ပါတယ်။သူတို့တွေဟာအေးအေးလူလူထိုင်နေကြတယ်လို့ထင်ရပေမယ့်တကယ်တော့သူတို့ရှေ့ကဖြတ်တန်းသွားတဲ့ကြောက်တုံးတွေကိုအလွန်အမင်းအာယုံဆိုင်ပြီးကြည်နေကြတာပါ။ဒီအလုပ်သမားတွေဟာအတွေ့အကြုံရင့်ကျက်လာတဲ့ပညာရှင်တွေဖြစ်ကြပါတယ်။ကုံတွေပတ်လန်းကဘလောက်ပဲမြန်ကြောက်စိမ့်တုံးလေးတုံးဖြတ်သွားတာနဲ့သူတို့ဟာတာမန်ကြောက်ခဲတွေကြားထဲကနေချက်ချင်းခွဲခြားတည်မြင်နိုင်ကြပါတယ်။ကြောက်စိမ့်နဲ့နှစ်ပေါင်းများစွာထိတွေ့လောက်ကင်လာခဲ့ကြတာကြောင့်သူတို့မှာထူးခြားတဲ့ကျွမ်းကျင်မှုမှတ်ဉာဏ်တွေရှိနေကြတာပါ။ကြောက်စိမ့်ကိုတွေးလိုက်တာနဲ့သူတို့ဟာမိုင်းတွင်းကြီးကြပ်ရေးမှုတွေစီကိုချက်ချင်းလွှဲပြောင်းအပ်ကြပါတယ်။ဒါပေမဲ့ဒီကြောက်ခဲတွေဟာဒီနေရာကိုမရောက်ခင်မှာတင်လူပေါင်းများစွာရဲ့လက်ထဲမှာစစ်ထုတ်ထင်းသားထစ်နေတာကြောင့်ကြံရစ်ခဲ့တဲ့ကြောက်စိမ့်တွေကိုရှားခွေရတာဟာလွယ်ကူတဲ့အလုပ်တော့မဟုတ်ပါဘူး။တကယ်လို့တနေ့တည်းမှာတင်အည်သွေးမင်းဟေးထန်းကြောက်စိမ့်အနေငယ်လောက်ရှားဖွေတွေးရှိခဲ့မယ်ဆိုရင်တောင်သူတို့အတွက်အလွန်များပြားတဲ့အကျိုးအမြတ်တွေကိုရရှိစေနိုင်ပါတယ်ခင်ဗျာ။